2020年2月20日，天安门事件，天安门事件，那天我们是应该的，因为我们当中有些党员没有呢，没得压力也怪。希望文章某个不能，他妈一大一段，伢子伢子，人家不吃力也许多，他没得嘛太阳一，而且跟在那里也罗，伢子请客干了，他们也都要那边去办的，在那边上班。 เดียบเห็นเสียงชิดอกมุดอกดอกกระทุ่งท่าตาบินยมยาสวามพิยาสิงโกรมยันจีอานโมตัตตาตุ้งเจียสุวิพิยาสิโคอุโสโปรจาปะกงสุโกนโมตัตตาเบกวาโดเอรหาโดธรรมะธรรมบูดันตาโมตัตตาเบกวาโด อรหันโตธัมมาทัมโพธันตาเบกวาโดอรหันโตธัมมาทัมโพธันตาทีนี้อารมณ์ดูธรรมะมีสิ่งที่นั่นหรือที่นั่นนะที่อาณาบริจาคบ่าวโปรกงดูอาเสร็จแล้วบิดอบยบยาบีมาสังเข็มเชื่อพาร์เรรูปบ่าวไหนเจนเลด เช่นเดียวกับเจ้ารูปบ่าวไหนมีอาตัวเช่นเช่นเดียวกับเจ้ารูปบ่าวสิ่งอยู่ที่ลูกคอเลยเอรูปบ่าวสิ่งสุรินิยามารูปบ่าวสิ่งรูปบ่าวมาเช่นเดียรูปบ่าวสิ่งดีฮะสันสิ่งดีอยู่ตรงกลางอย่างเบี้ยวเกี่ยวกับมีเอรูสันสุราพามิโอทะเลสุรินันบัดดิชูดะโตเจ้าสันนันบัดนี้ ชูดะลองใหญ่ดะโตเจ้าสันชูดะสันชูเรสุรากะใส่ใส่สู้สู้เอทูมีเมียนชูอาบันสันหูพอดีสุดีได้สู้สู้ใส่ใส่ชูดะลูสันลูกคอละชูดะโตเจ้าสันลูกคอเรสุรากะลองใหญ่ดะเดชูใหญ่ดะเดที่ลูกโยระ อะไรกูลองใหญ่ดัดเลยชูใหญ่ดัดเลยส่วนยังสังเจ็บแบบเชี่ยงกงดอนนิวรณาเดียรู้กูลองใหญ่ดัดโตยังสังลูกคอเลยสังเจ็บแบบเชี่ยงกงดอนนิวรณาเดียรู้กูลองใหญ่ยี่ไรจ้าพอรีสังเดียรีมีเมื่อกี้ยังลาบิสส่วนยังสังเจ็บแบบเชี่ยงเดนิวรณาเดียรีมีสิ่งรู้แต่เรื่องนั้นเด็กขนาด เอ็มยอมตัวเองลุติลุบโยยามาเสด็จเอริลูเดริงาเด็กขนาดยาวตัวอ๋อเราเนี่ยยึดได้ลุเลวิสันลุคอเรชูได้ลุเลสันชูได้ลุเลสันลุติลุลิกเนี่ยชูเรสุรากะเราเนี่ยเดือดเทวียาชูเรสุรากะสุสัยติลุชูเรลุเทวียาเอริลูโปรแกรมยังยิ่ง เด็กเด็กนี่กูน่าเลี้ยงว่าบอกว่ามีส่วนเองไอ้สันนี่เย่ตัวเดียวจริงอยู่พี่อบยาบีทาระสันย์เด็กเบ้น่าเลี้ยงว่าบอกมีส่วนสันสุราบดุริบูโยราเล่วิเดย์วิสาระเย่บีตีเย่ดูข้าเย่เอกกระดาเย่อาบังกูสันลูกคอระ เอ็งน้าบาร์เอกาจะว่าเจนซีจะว่าเจนซีกูจะคู่เจนซีจะคู่เจนซีกูสันเอ็งอาลูกคอเร่ยี่สองลูกสันลูกคอบาร์เอวิเดสุราบาบิโอทะเลสุยอดูระว่าพี่เป็ดเดียรู้กูแต่ไม่อยู่เดียรู้กูอายุนู่นเต็มไปยังตัวสีเรจันซีจันตัวสีเรวิซาระสุ ทายวิทายวิยูเจนดงดาเจนดวอดียาสีเรวิเดกาเจนซีราวิซารากาดงดาดาบีตีกาเนตดาลูกาสุรากาคองเนอายุนิรูคันซาราอีกกระดาสุราอายุเดคูเรนัยตีเตนเนราตีจีเนราเจนซีรากาวิเดดงดาดากาวิซาราเนตดากาบีตี
छंदा वो खंजा रागा इनके पूरे बीजी बीरो निरागा एक गड़ा लो ठीलो द्रोगाओं में नाले दबो पाओ या में जैन्सी निरागा विजे दौदन निरागा विजारा निदे निरागा बीटी छंदा वो खंजा निरागा दुखा आयों के खुरे नहीं टी दें निरा टी जी निरा का एक गड़ा ऐसे लंबी द्रोगों या का सीखे का नहीं आयों भी बी ओ मत आ मेरे में भी सावधे बी ओ आम गुया तो ये लोग ये लोग मम्मी नहीं लोग मम्मी आओ चूजा बी ओ मत वाला ये अलीचे या वाले सावधे बियांजी सावधे बियांजी सुने अलीचे ये बात वाला दे साव मिशी है मम्मा बी ओ ท่านเจ้าเนี่ยโปรแกรมเนี่ยมีสิ่งนี้ไม่บิโรอายุบิโรมาได้อะไรเช่นนี้หรือเปล่าเลยการสื่อมีอะไรหรือนั่นเลยอ่ะไอ้เรื่องโปรแกรมเนี่ยอากูเซ็งงานนาวากาวิเดเยวิจาระเยบีดีเยตุขะเยเอกกระดาเยสุบิโรนาวาชีเรเอริงนาวาเรมาอุบมาอาจารย์โปรแกรมเนี่ยเซ็งกันมา ชุมาเสียความเนี่ยเสียอัตถุเสียสรุปธรรมะกรรมฐาน40ธรรมารียะเสียในเนี่ยธรรมะกรรมฐานบางอ่ะ40อัตถุกรรมฐานบางอ่ะอัตถุกรรมเสวะอนุตติกะเสวะโปรแกรมเนี่ย40ธรรมะกรรมฐานนี่ฮะ40ดอกสีอ่ะไอ้รู้40 กระไดกระไดงานเลเวเสวาอดุวะเสวาอนุตติเสวาโหตะคาเรมิตรอานิโยภาริโยสันติภิญตมะทะกรรมฐาน40รอบชื่อเลยแท้ๆนี้พี่รอกองเนี่ยอุปมาอานิเนี่ยเปรียบภาพไปดัวบีปะทวีกตินั้นปะทวีสุรากะยีจีกตินั้นสุรากะกระไดยีจีกระไดชื่อเลย ไอ้นี้กระไดชื่อโหยาตัวนี้มาอไวไวยาเลยอไวนี้เวไวไวไวนี้เวไวไวไวเต็มโดดตลอดอไวงลีโกชี้มันทาตลอดกลิอไวงลีไวเลยอ่ะไอ้ดูอไวงลีไวพี่รอไอ้อไวโหสะพี่รอโปรแกรมเนี่ยอายุอยู่ไล่ตาไอ้อไวโหขอได้อายุโมกูมีมีเสกอไวโหขอได้อายุโมมาเต็มไปตากาวิเด บัดนี้กระไดชุบโหยอัตวะไอ้อไวอายุโมมามีมีสิกลิยะออไวอายุโมโกเต็มไปไล่ดากะวิเตไอ้อไวอายุนี้โกชุบมานี่ราถ่ายอยู่ถ่ายอยู่ต้องตันนี่รากะวิสาระไอ้โดดรอกอมเนี่ยชุบมาต้องตันนี่ต้องตันนี่เนี่ยอายุงลีก็ตะพีๆตะพีๆเนี่ยนิดแต่ปิติ ไอ้โยมเนี่ยได้ลายากะนี่เสร็จพี่แล้วจุษาชุมาบ่เนี่ยอ้าทุเดคามาฉันตาโกขันษายะรากะทุกข์ไอ้ไอ้จิงกามาอ้ามาไม่อยากเพ้ไอ้ไอ้อวัยเนี่ยบ่มาเวอวัยอายุเนี่ยบ่มาเวดีพี่แล้วตั่นนี่ล่ะไอ้อายุเนี่ยบ่มาเวดีพี่แล้วสิกิ เอริวรณาเตหิมามะนาวเสเพเนสิกลีตีปิรจีเมนีราเอรากะเอกกะดามีเยวัยเยบอมามีมีเยสิกลีมีมีเยสิกลีโกมีเยอวัยอายุโกไล่ดากะวิเตเอริมีเยวัยโกตองตันนีราชุมันนีรากะรอวิสารา เอริยีอวัยโกชุมาเยเพียงนิดแต่หมู่นี้ဖြစ်လာတာကပီတိရှုမှတ်နေရင်အဲချမ်းသာကိုခံစားရတာကဒုက္ခစေကလီတီးကြီးမြေတဲ့နေတာကဧကကတာဆိုင်ငါ၅ပါးနဲ့ဤဆိုရင်အဲ့ဒါပထမဇန်လို့ခေါ်တာပေါ့ ဆိုင်ငါးပါးနဲ့ပြည့်စုံသွားရင်ဘုရောကောင်းမြတ်ရဲ့အဲ့ဒါပထမဇန်လို့ခေါ်တယ်။အဲ့ဒီကနေပြီးတော့ဒီပထမဇန်ကိုမြန်မြန်ရှုမှတ်ပွားများအားထုတ်လိုက်တဲ့အခါမှာပထမဇန်ကိုပွားရင်းပွားရင်းနဲ့
ရောဂေါမြဥစဉ်များရဲ့ရင်းနှီးနှလုံးထဲမှာပရမဇန်ဝုံများများပေါ်လိုက်တဲ့အခါကျတော့ဥပမာအဖြစ်နဲ့အာယုံကာမဂုဏ်တွေရဲ့အပေါ်မှာဟောဒီဝိတက်ကတင်းတင်းပေးလိုက်တဲ့အတွက်ကြောင့်အာယုံကာမဂုဏ်တွေရဲ့ပေါ်မှာတင်းတင်းပေးလိုက်လို့ဒီအာယုံကာမဂုဏ်တွေကိုကျန်စီမိသွားတာ သောတ္တမိသွားတာအာယုံကာမဂုဏ်ကိုဒရောဂောင်းမြတ်ရဲ့ယူမိတာဒါကြောင့်တဖြည်းဖြည်းတဖြည်းဖြည်းနဲ့အဲ့ဒီအာယုံဘဝတင်ပြီးတဲ့ဝိတက်ကိုဆက်ဆုပ်လာတဲ့ငြိမ့်ွေလာတဲ့သူ့ကြောင့်ဒီအာယုံကာမဂုဏ်ကြီးဖြစ်ပေါ်လာတယ်လို့ယူဆတယ်ဒါကြောင့်အဲ့ဒီဝိတက်ကိုရုံမောင်းတဲ့ခါကျတော့ဝိတက်မရှိအောင်ဆိုပြီးတော့ကြိုးစားပြီးမှတ်လိုက်တဲ့အခါမှာအဲ့ဒီဝိတက်ကို ပေတ္တနိုင်သွားတယ်တဲ့ဝိတက်ကိုပေတ္တနိုင်သွားတဲ့ခါကျတော့သောသောကဇိုင်းငါး၅ပါးနဲ့မပြည့်စုံတော့ဘူးဇိုင်းငါး၄ပါးဖြစ်သွားတယ်ဝိတက်ပြုတ်သွားတယ်ဝိတက်ကိုပေတ္တနိုင်သွားတယ်အဲ့ဒီလိုပေတ္တနိုင်သွားတဲ့ခါကျတော့ဝိစာရဘီတိဒုက္ခဧကဂတာလို့ခေါ်တဲ့ဇိုင်းငါး၄ပါးပဲကျန်တော့ဝိတက်ကို ဆဲဆုပ်ရုံမုံပြီးတော့ဒရောကောင်းမြတ်ရေရှုမှတ်လိုက်တဲ့ခါကျတော့ဝိတက်ကိုပေတ္တနိုင်သွားတယ်ဝိတက်ပေတ္တနိုင်သွားတော့ဝိတက်ပြုတ်သွားတယ်ဝိတက်ပြုတ်အောင်ကြိုးစားပြီးတော့မှတ်လိုက်တဲ့ခါမှာဝိတက်ကပြုတ်သွားတယ်အဲ့ဒီလိုဝိတက်ပြုတ်သွားတဲ့ခါကျတော့ဝိဇာရကနေစပြီးတော့ဝိဇာရပီတိဒုက္ခဧကဂတာဆိုပြီးတော့ဇိုင်းငါး၄ပါးပဲကျန်တော့တယ်အဲ့ဒီဇိုင်းငါး၄ပါးနဲ့ ဇိုင်းငါး၄ပါးနဲ့ပြည့်စုံတဲ့ဇံကြတော့ဒုတိယဇံလို့ခေါ်တယ်ပရမဇံက၅ပါးလုံးပြည့်စုံတယ်ဒုတိယဇံကြတော့၄ပါးတွေပဲအဲဒီကနေပြီးတော့ဟောဒီအာယုန်ကြီးကိုသုံးသတ္တကဝိဇာရအဲ့ဒီဝိဇာရကြောင့်ဒီအာယုန်ကြီးဘောဘောနေတာဒီအာယုန်ကာမဂုဏ်ကြီးဘောဘောနေတာဒီဝိဇာရကတရားခံပဲဒါကြောင့်ဝိဇာရလည်းဘယ်ဥမှဖြစ်မဲဝိဇာရဘယ်နေအောင်ကြိုးစားမဲဆိုပြီးတော့ဝိဇာရကို ရုံးပြီးတော့ဒရောကောင်းမြတ်ရှုမှဆင်ញင်နှလုံးသွင်းလိုက်တဲ့အခါမှာဝိဇာရကိုပေတ္တနိုင်သွားတယ်အဲ့ဒီလိုဝိဇာရကိုပေတ္တနိုင်သွားတဲ့အခါကျတော့ဇံငါကဝိတက်လည်းမရှိတော့ဘူးဝိဇာရလည်းမရှိတော့ဘူးဆိုတော့နံပါတ်၁ကပီတိနံပါတ်၂ကဒုက္ခနံပါတ်၃ကဧကဂတာဆိုပြီးတော့ဇံငါ၃ပါးနဲ့ပြည့်စုံတဲ့တတ္တိယဇံရောက်သွားတယ် တတိယဇန်ဆင့်ရောက်သွားတယ်တတိယဇန်ကျတော့ဇန်ငါ၃ပါးနဲ့ပြည့်စုံတာပရမဇန်က၅ပါးဒုတိယဇန်က၄ပါးတတိယဇန်ကျတော့၃ပါးအဲဒီကနေပြီးတော့ဒီပီတိရှိလို့မို့ဒီအာယုန်ရဲ့အပေါ်မှာပီတိရှိလို့ပြဿနာတက်နေတာဆိုပြီးတော့ပီတိကိုဆက်စုပ်ပီတိကိုယုံမို့အဲ့ဒီပီတိကိုပေတ္တနိုင်အောင်ကြိုးစားအားထုတ်လိုက်တဲ့အခါမှာပီတိကိုပေတ္တနိုင်သွားတယ်တဲ့ အဲ့တော့ဘယ်သူနဲ့ဘယ်သူကြံတာလဲဒုက္ခနဲ့ဧကဂတ္တနှစ်ခုပဲကြံတော့တာအဲ့တော့ဒုက္ခဧကဂတ္တဇိုင်းငါနှစ်ပါးနဲ့ရှင်တဲ့သရုတ်ထဇန်စေသရုတ်ထဇန်ဆင့်ရောက်သွားတာအဲ့ဒီကနေပြီးတော့ဒုက္ခကိုပေတ္တနိုင်အောင်ကြိုးစားတဲ့အခါကျတော့သရောကောင်းမြတ်ကြီးဒီခံစားမှုတွေရှိနေလို့မို့ဒီဒုက္ခတွေကြံနေသေးတာဒီအာယုံကာမဂုဏ်တွေကြံနေတာဒီခံစားမှုတွေရှိနေလို့ဆိုပြီးတော့ခံစားမှုတွေကိ
ကိုပယ်တတ်နိုင်အောင်ကြိုးစားလိုက်တဲ့အခါမှာတဲ့ဥပိ္ခာဤကဲကတ္တဆိုင်နာနှစ်ပါးနဲ့ရှင်တဲ့ပင်စမဇန်အဆင့်ရောက်သွားတယ်အဆင့်ဆင့်ကြိုးစားအားထုတ်လိုက်တာပထမဥဆုံးဆိုင်နာ၅ပါးနဲ့ပြည့်စုံတဲ့ပထမဆန်ဒုတိယဝိဓမ္မာရောဝိဇာရစတဲ့ဆိုင်နာ၄ပါးနဲ့ပြည့်စုံတော့ဒုတိယဆန်ပိဋိစတဲ့သုံးပါးနဲ့ပြည့်စုံတော့တတိယဆန်ဒုက္ခဧကဂရဏံပြည့်စုံသောသရုတ်ထဆံဥပိ္ခာဧကဂရဏံပြည့်စုံသောပင်စမဇံလို့ဒီမှာတော်ကောင်းများ၏ကုသိုလ်စိတ်၅ပါးကြည်လိုက်ပေါ့ရူပဝဇ္ဇကုသိုလ်စိတ်၅ပါးကိုကြည်လိုက်တဲ့အခါကျတော့အဲ့ဒီမှာစောစောကဦးဇင်းပြောခဲ့သလိုပဲဝိတကဝိသာရပိတိဒုက္ခဧကဂဒဆိုင်ငံ၅ပါးရှိသောပထမဇံရူပကုသိုလ်စိတ်တပါးအဲ့ဒီကနေပြီးတော့ဝိတက်ကိုဆက်ဆုပ်လို့ယုံမုံလို့ဆိုပြီးတော့ကြိုးစားအားထုတ်လိုက်တော့ဝိတက်ကိုပယ်တတ်နိုင်သွားတယ်အဲ့ဒီကျတော့ဝိတက်မပါတော့ဝိတက်ပြုတ်သွားတော့
විසාරා පීටි දුක්ඛ ඒකකඩ සංඝා ලී වාසි දෝ දුනිය සර්ව බුදු සෙයිදව සෝ විර දිනු ဖြစ် သွား විසාරා වාසස උපතනය යුසාරෝ පීටි දුක්ඛ ඒකකඩ සංඝා තෝම ශිර දෙතිය සං උප බුදු සෙයිදව නෝ දුක්ඛ ඒකකඩ සංඝා නබ ශිර සරුඨ සං උප බුදු සෙයිදව Now, so Ubika Ikegida Sangha Nabashi do Pinsamesa Rupa Kudu Seidava. So, Biro Drogom Yai. Nabati de Jom Yai, Chana Agung Yabavi. Te Sa Bitu Ine U Ngaku Rukudo Surata Biora. Te Sa Bitu Ine U Ngaku Rukudo Sambidu ene u naguru viva. Te sambidu ene u naguru kriya. So, biro. Viva ka le tingagu. Kriya le ve tingagu vere. Rupa kudu san. Rupa kudu nava. Rupa vipaka nava. Rupa kriya nava. Alam bauye. Rupa vasra se sangava arilu bidware. Rupa vasra se sangava arilu. ပြီးတော့ပြီဖြစ်တယ်အလုံးအိမ်မတန်မှလွယ်ကူပါတယ်အဲ့တော့ဒီလိုကောင်းများနောက်ထပ်တစ်ခုထပ်မှန်ပြီးတော့ပြောပြပေးချင်တာကစံဆိုတာကဘာကိုပြောတယ်လို့မေးရင်စိုက်စိုက်စူးစူးအထူးမြဲမြံရှုအာသင်စံဟုခေါ်သည်စူးစူးစိုက်စိုက်ရှုတယ်လို့စံလို့ခေါ်တာစံကျင်ဘက်ကိုလောင်းမြိုင်စေတံကုံတကစံဟုဆိုသည်မှာ ဆန်ကျင်ဘက်ဖြစ်တဲ့နိဗ္ဗာန်တရားတွေကိုလောင်မြိုက်စေတတ်တဲ့ခုံတက္ကံကြောင့်လည်းပဲဇန်လို့ခေါ်တယ်အဲ့တော့ဆန်ကျင်ဘက်ဖြစ်တဲ့နိဗ္ဗာန်တရားတို့ကိုလောင်မြိုက်တတ်လို့ရှုပ်မြိုက်တတ်လို့ဇန်လို့ဆိုတယ်လို့ဆိုသည့်အတွက်ကြောင့်မနေရုံနဲ့သရောကောင်းများကိုပြောပြပေးခဲ့ပြီးတော့ပြီကာမဂုဏ်ကြီးရဲ့ပေါ်မှာလိုချင်တဲ့ကာမေစန္ဒာ ရူပသာသမိတွေကိုပျက်စီးရပျက်စီးကြောင်းကျန်စီးတဲ့ဒေါသစိတ်တွေစေတသိက်တွေထိုင်းမှန်ပြီးတော့နိုင်ကြီးနေတာအင်းရှင်နေတာကဌိနမိတ်တာစိတ်တွေပြန့်လွှဲနေတာကဥဒိစ္စနောင်တအိပူဝံနေတာကကုတ်ကုတ်စယရဏသုံးမရဲ့ဂုဏ်ကြီးရဲ့ပုံမှန်တန်တရားဖြစ်နေတာကဝိသိကိစ္စဆိုတော့နိဗ္ဗာန်တရားနာပါ ကာမေစန္ဒရှိနေရင်ကာမဂုဏ်ရဲ့ပုံမှန်စန္ဒတွေဖြစ်နေရင်စံမြနိုင်ဘူး။ရာပါဒပစ္စည်းရာပစ္စည်းကြောင့်ဒေါသတွေမကျင်နှံ့မှုတွေဖြစ်နေရင်စံမြနိုင်ဘူး။ဒီနာမိတ္တာအိရှင်နေရင်နိုင်ရှင်နေရင်စံမြနိုင်ဘူး။ဩဒိသစိတ်တွေပြန့်လွှဲနေရင်လည်းစံမြနိုင်ဘူး။ကုတ်ကုဆာနောင်တရိယနေပူလောင်ပူပန်းနေရင်ဆိုရင်လည်းပဲစံမြနိုင်ဘူး။ ရတနာသုံးပါးရဲ့ပုံမှန်တဲ့တန်လျာတွေဖြစ်နေတာဘုရားဂုံတော်ကိုပါရရှင်ကိုရောမြတ်ကြီးရဲ့ဂုံတော်ကအနန္တအချင်းချုပ်တော်ကိုပါဘုရားကဘာတဲ့ကလာပါလုံးပါရမီတွေကိုဖြည့်စည်းလို့ဘုရားဖြစ်လာတာလို့ပြောတာပဲကွာအကုန်လုံးသိတယ်လို့ပြောတာဟုတ်ကဟုတ်သလားမသိပါဘူးမြတ်စွာဘုရားဟောထားတဲ့တရားတွေကိုကျင့်ရင်စင်ရဒုက္ခမနမြကလွတ်တယ်လို့ပြောတာပဲကွာကျင့်တော့ကျင့်နေရတာတို့ရင်ဘာလို့ပါဘူး ဒီတဏ္ဍာရောရှင်သူမြတ်ဒီရဲ့ဂုံကြီးရဲ့ပုံမှန်လည်းပဲဒီကိုရိုတွေဟောတဲ့တရားကတော့ဘယ်လောက်ဆွမ်းမှလဲဒီကိုရိုတွေကတော့ဘယ်လောက်ထိအောင်ဝိဉ္ဇဉ်တရားတွေနဲ့ပြည့်စုံတယ်လဲအဲစသည်ဖြင့်တဏ္ဍာဂုံကြီးရဲ့ပုံမှန်လည်းတဏ္ဍာရီဖြစ်ဘုရားဂုံကိုလည်းပဲတဏ္ဍာတရားဂုံကြီးရဲ့ပုံမှန်လည်းတဏ္ဍာတဏ္ဍဂုံကြီးရဲ့ပုံမှန်လည်းတဏ္ဍာဖြစ်တယ်ဆိုရင်အဲ
ဇာမယနိုင်ဘူးတဲ့ကာမေသံဃာဖြစ်နေရင်ဇာမယနိုင်ဘူးဖြာပါရဖြစ်နေရင်ဇာမယနိုင်ဘူးဌိနာမိဒ္ဓဖြစ်နေရင်ဇာမယနိုင်ဘူးဘုဒ္ဓစာရိကုတ်ကုစာရိဖြစ်နေရင်ဇာမယနိုင်ဘူးဝိသိကိစ္စာရိဖြစ်နေရင်လည်းပဲဇာမယနိုင်ဘူးလို့မှတ်ရမယ်အဲ့တော့မိမိရဲ့ယင်းတဲ့နှလုံးထဲမှာဇန်နေရခြင်းနဲ့ဆိုရင်ဒီ၅မျိုးကိုပယ်ရလိမ့်မယ် हरिवरण दिया जो नाम्यो को बेदा नाइमा सनिया
လုံးဝအကျွမ်းမဲ့ပေတ္တယမလာဆိုတော့မဟုတ်ဘူးတရင်ကတခဏပေတ္တယမအကျွမ်းမဲ့ကြီးတော့မဟုတ်ဘူးအဲ့တော့တော်တော်ကလေးပိုင်ပိုင်နိုင်နိုင်ပေတ္တနိုင်တဲ့သဘောအဲ့ဒီလိုပေတ္တနိုင်ရဲ့ဆိုလို့ရှိရင်တဲ့စံနေရမှာတရင်ကတခဏပေတ္တနိုင်တာတကယ်အာယုန်နေနဲ့ကျုံ့ပြီလာပြီဆိုရင်တော့ဘယ်တော့မှရည်စင်မပြီးတော့ဘူးအဲ့တော့ ရန်ရင်လက်ထက်တော်နောက်ပိုင်းမှာလည်းဒီလိုပဲတော်ကောင်းများကြီးဇံရရယတိကြီးဇံလျှောသွားတာတွေကအများကြီးပဲဇံလျှောသွားတဲ့ယတိကြီးတွေအများကြီးတွေရှိတယ်အဲ့တော့ဘာဖြစ်လို့ဇံလျှောသွားတာလဲဆိုတော့သူတို့ရဲ့ဒီကိလေသာတွေကိုမထိန်းနိုင်သည့်တွဲကြောင့်ဇံတွေလျှောကုန်တာဒါကြောင့်ဒီကာမိစန္ဒတွေရှိရင်ဇံမရနိုင်ဘူးရာပါဒဌီနာမေဒဩဒိသကောကုသဝိသိကိစ္စတွေရှိရင်ဇံမရနိုင်ဘူး အဲ့ဒီနိဗ္ဗာန်တရားတွေကိုတဲ့တော်ကောင်းမြတ်ပေတ္တနိုင်အောင်ကြိုးစားရင်ဇန်နေရပါလိမ့်မယ်။တရေင္ကတက္ကနာပေတ္တနိုင်အောင်ကြိုးစားရင်ဇန်နေရ။အဲ့တော့တော်ကောင်းမြတ်ဒီနိဗ္ဗာန်တရားစု၅မျိုးဒီဇန်တွေကဘယ်လိုပေတယ်လဲ။ဒါလေးနည်းနည်းပြောပြပေးပါမယ်။ဥပမာအပြင်တော်ကောင်းမြတ်ရဲ့ယင်တဲ့နှလုံးထဲမှာဇန်ရင်က၅ပါးတည်းကနေပြီးတော့နံပါတ် 1 ဝိတက်ဆိုတာအာယုံတို့တင်ပေးတဲ့သဘောတဲ့အာယုံတို့တင်ပေးလိုက်တဲ့သဘောတော့ကောင်းမြတ်ရဲ့စိတ်ကလေးကိုအာယုံဘောကိုတင်ပေးလိုက်တာဥပမာအဖြစ်ပထဝီကတိုင်းမြေကြီးကတိုင်းရှိတယ်ဆိုရင်စိတ်ကလေးကိုမြေကြီးကတိုင်းအာယုံဘောကိုစတင်ပေးလိုက်တာမြေကြီးကတိုင်းအာယုံဘောကိုမိမိရဲ့စိတ်ကလေးစတင်ပေးလိုက်တာကဝိတက်ပဲအဲ့ဒီလိုဝိတက် ဆိုတာနဲ့အဲ့ဒီဝိတက်ကဘုသူ့ကိုပယ်တယ်လင်းမင်းရင်အိတ်ချင်တဲ့စိတ်၊နှိုက်ချင်တဲ့စိတ်၊ပြင်းတဲ့စိတ်၊ထိနာမိတ်ကဝိတက်ကပယ်လိုက်ပြီ။မိမိရဲ့ယင်တဲ့နှလုံးထဲမှာဝိတက်ရောက်သွားပြီဆိုတာနဲ့ထိနာတဲ့မိတ်ကဝိတက်ကပယ်လိုက်ပြီ။တရင်ကတခဏပယ်တာအကျွမ်းမဲ့လုံးဝပယ်တာမဟုတ်ဘူး။ဝိတက်ကျန်စီလိုက်တာ ပထဝီကတိုင်းလေးကိုကျန်စီလိုက်တာပထဝီကတိုင်းရှုမဲ့လို့ကျန်စီလိုက်တာအဲ့ဒါအာယုံကိုတင်ပြီးတယ်လို့ခေါ်တယ်အဲ့ဒီလိုကျန်စီလိုက်တာနဲ့ထိနာမိတ်ကပျောက်သွားပြီတရင်ကတခဏထိနာမိတ်ကပျောက်သွားပြီထိနာမိတ်ကနေဝရဏမရှိတော့အဲ့ဒီကနေပြီးတော့သရောကောင်းမြတ်ရဲ့ပထဝီကတိုင်းမြေကြီးကတိုင်းအဝေါအဝိုင်းကြီးကိုသုံးသက်နေတာအဝေါအဝိုင်းကြီးကိုသုံးသက်နေတာသရောကောင်းမြတ်ရဲ့အဖန်မှန်ထက်ထ ထိုင်ဝေထိုင်ဝေသုံးသက်နေတာရှုမှတ်နေတာအဲ့ဒီအချိန်ခါမှာအဲ့လိုရှုမှတ်နေတာနဲ့ဝိသိကိစ္စတဲ့တန်တေရလို့ခေါ်တဲ့ဝိသိကိစ္စနိဗ္ဗာန်ကိုပယ်သလိုက်ပြီဝိဇာရကဝိသိကိစ္စနိဗ္ဗာန်ကိုပယ်သလိုက်တယ်ဝိတက်ကထိနာမိတ်ကနိဗ္ဗာန်ကိုပယ်သလိုက်တယ်အဲ့ဒီအချိန်ခါမှာသရောကောင်းမြတ်ကအာယုံပေါ်မှာတင်ပြီးတာကဝိတက်အဖန်မှန်ထက်ထသုံးသက်နေတာကဝိဇာရ အဲ့ဒီအချိန်ခါမှာသုံးသက်လို့ကောင်းလိုက်တာကောင်းလိုက်တာနဲ့သရောကောင်းမြတ်ရဲ့အာယုန်နဲ့စိတ်နဲ့တထက်ထက်ဖြစ်သွားတော့ပီတိတွေဖြစ်နေတာဝန္တာနေတာကပီတိအဲ့ဒီလိုပီတိဖြစ်နေတဲ့အချိန်ခါမှာတဲ့သူများသားသမီးတွေရဲ့ပုံမှန်ပြင်မာတဲ့စိတ်မကျေနပ်တဲ့စိတ်ဖြာပါဒလို့ခေါ်တဲ့ဒေါသအဲ့ဒီဒေါသလို့ခေါ်တဲ့ဖြာပါဒကိုပီတိကပယ်လိုက်ပြီ နှစ်သက်နေရင်မကျေနပ်တဲ့ဒေါသတွေဖြာပါဒတွေမဖြစ်နိုင်တော့ဘူး။နှစ်သက်မှုဖြစ်နေပြီဆိုရင်မကျေနပ်တဲ့မနှစ်သက်တဲ့ဒေါသတွေဖြာပါဒတွေမလာတော့ဘူးတဲ့။ပီတိဖြစ်နေရင်ဖြာပါဒနိဗ္ဗာန်ကိုပယ်သလိုက်ပြီ။အဲဒီလိုသရောကောင်းမြတ်ကြီးကြိုးစားပြီးတော့ရှူရင်မှတ်ရင်အဲဒီလိုရှူရင်မှတ်ရင်လည်းချမ်းသာတဲ့သဘောတရားလေးကိုခံစားလာရပြီ။ ပထဝီကတိနံပထဝီကတိနံပထဝီကတိနံတို့အခြင်းဉာဏ်ဖန်ခဏခဏရှုရင်းမှတ်ရင်းနဲ့မှတ်လို့ကောင်းလာတော့ပီတိတွေဖြစ်အဲ့ဒီပီတိတွေကနေပြီးတော့စိတ်ကလေးဟာအာယုန်နဲ့စိတ်နဲ့တထက်ထက်ဖြစ်ပြီးတော့ချမ်းသာတဲ့သဘောတရားလေးတွေကိုခံစားလာရတယ်ချမ်းသာမှုတွေကိုခံစားလာရတယ်အစဉ်ပြေးလာတဲ့မှတ်လို့ကောင်းလာတဲ့ချမ်းသာတွေကိုခံစားလာရတယ် အဲ့ဒီလိုခံစားလာတဲ့အခါမှာဒုက္ခတဲ့ဒုက္ခဖြစ်တော့သရောကောင်းမြတ်ကြီးစိတ်တွေပြန့်လွင့်နေတဲ့ဥဒိစ္စမလာတော့ဘူးနောင်တတပံပူပန်နေတဲ့ကုတ်ကုဆာလည်းမလာတော့ဘူးတဲ့ဥဒိစ္စနဲ့ကုတ်ကုဆာနိဗ္ဗာန်တရားနှစ်ပါးကိုဒုက္ခကပယ်လိုက်ပြီ
ဒုက္ခကနေပြီးတော့လောင်မြတ်ကြလိုက်တာဥဒိစ္စနဲ့ကုက္ကုစလောင်သွားပြီဝိတက်ကနေလောင်မြတ်ကြလိုက်တာကဌိနမိတ္တပြောင်းသွားပြီဝိဇာရကနေလောင်မြတ်ကြလိုက်တာကဝိစိကိစ္စပြောင်းသွားပြီပြဖြစ်သွားပြီပီတိကလောင်မြတ်လိုက်တာကဖြာပါရမရှိတော့ဒုက္ခကလောင်မြတ်ကြလိုက်တာဥဒိစ္စနဲ့ကုက္ကုစမရှိတော့ဘူးတရင်ကတခဏလောင်မြတ်ကြလိုက်တာ အဲ့ဒီကနေပြီးတော့စိတ်ကလေးတီးကြီးငြိမ့်သက်လာတဲ့အခါကျတော့ဒီပထဝီကတိနဲ့ပထဝီကတိနဲ့လို့ရှုရင်းမှရင်အဲ့ဒီပထဝီကတိုင်းကြီးရဲ့ပုံမှာပဲရှုမှတ်နေတာစိတ်ကလေးပဲစီမမရောက်တော့ဘူးပထဝီကတိုင်းကလည်းမိမိရဲ့စိတ်ကမထွက်တော့ဘူးအဲ့ဒီပထဝီကတိုင်းကိုခေါ်တဲ့အာယုန်တကူပုံအာယုန်တကူရဲ့ပုံမှာပဲတီးပြီးတော့စိတ်ကလေးကြီးနေတာ အဲဒီဝရဏတရားမှာမလာတော့ဘူးစိတ်ကလေးတီးပြီးတော့ကြီးနေတာအဲ့ဒီလိုတီးကြီးနေတဲ့အချိန်ခါမှာကာမိစန္ဒတွေမလာတော့ဘူးတဲ့ကာမဂုဏ်တွေရဲ့ပေါ်မှာအစင်းလာလာကလေးရဲ့ပေါ်မှာလိုခြင်းနဲ့ကာမိစန္ဒအတဏ္ဍကောင်းကောင်းကလေးရဲ့ပေါ်မှာလိုခြင်းနဲ့ကာမိစန္ဒအနံကောင်းကောင်းကလေးရဲ့ပေါ်မှာလိုခြင်းနဲ့ကာမိစန္ဒအယတာကောင်းကောင်းကလေးရဲ့ပေါ်မှာ ကိုကျင်းတဲ့ကာမိစန္ဒနေစရာကောင်းကောင်းကလေးနဲ့နေခြင်းတဲ့ကာမိစန္ဒတွေမရှိတော့ဘူးတဲ့အဲ့ဒီကာမိစန္ဒတွေကာမစန္ဒတွေကိုဘယ်သူကလောင်မြတ်ကြလိုက်တာလဲဆိုတော့ဧကဂဒါတဲ့ဧကဂဒါဆိုတာကတော့ကောင်းများကြီးတမာတိကိုပြောတာအဲ့ဒီဧကဂဒါလို့ခေါ်တဲ့တမာတိကနေပြီးတော့ကာမိစန္ဒတွေကိုလောင်ကြလိုက်တာအကုန်ပြောင်းသွားတယ်တရင်ကတခဏပြောင်းသွားတာ အဲ့တော့ဒရောကောင်းကြီးအဲ့မှာနိဝရဏတရားဆုံး၅မျိုးပေါ့အစဉ်တိုင်းတော့မကြဘူးသူဟာနဲ့သူဝိဇင်ကစံကိုအဓိကအစဉ်ထားလိုက်တော့နိဝရဏကတော့အစဉ်တိုင်းမဖြစ်တော့ဝိတက်လို့ခေါ်တဲ့ဇံအင်္ဂါကနေပြီးတော့ဌိနမိတ္တကိုလောင်မြတ်ဖြစ်တယ်ဝိဇာရကဝိစိကိစ္စကိုလောင်မြတ်ဖြစ်တယ်ပီတိကဗျာပါရကိုလောင်မြတ်ဖြစ်တယ်ဒုက္ခကဥဒိစ္စနဲ့ကုက္ကုစကိုလောင်မြတ်ဖြစ်တယ် ဧကဂဒါကကာမစ္ဆန္ဒကိုလောင်မြတ်ဖြစ်တယ်။တမာရိယနေရင်ကာမစ္ဆန္ဒမလာဘူး။ကာမစ္ဆန္ဒတွေလာတာဘာဖြစ်လို့လာတာလဲ။တမာရိမရှိလို့။တမာရိယအောင်ကျိုးစားရင်ကာမစ္ဆန္ဒတွေပျောက်သွားပြီ။ကာမစ္ဆန္ဒတွေကိုတမာရိကလောင်မြတ်ဖြစ်တာ။ဝိတက်ကလောင်မြတ်တာကဌိနနဲ့မေတ္တာ။ဝိစာရကလောင်မြတ်တာကဝိစိကိစ္စ။ပီတိကလောင်မြတ်တာဖြာပါဒ။ ဒုက္ခကလောင်မြိုက်တာဥဒိစ္စနဲ့ကုက္ကုစာဧကဂဒါကလောင်မြိုက်တာကာမိစန္ဒဆိုပြီးတော့တရောကောင်းမြန်ရဲ့ရင်ထဲနှလုံးနဲ့ဝိတ္တဝိဇာရပီတိဒုက္ခဧကဂဒါလို့ခေါ်တဲ့ဇံငါ၅ပါးနဲ့ပြည့်စုံတဲ့ဇံတရားတွေပွားများနေတာနဲ့နိဝရဏတရားစုံ၅မျိုးတရင်ကတခဏချုပ်ငြိမ်းယူသိမ့်နေပါလေနိဝရဏလို့ခေါ်တဲ့အဲ့ဒီတရားစိုးတွေ အပူတွေကိလေသာအပူတွေကိုဟောဒီဇန်တရားနဲ့ညှိမ့်လိုက်တာဇန်တရားနဲ့လောင်မြတ်ပြလိုက်တာနိဗ္ဗာန်မီးတွေငြိမ့်သွားတယ်အဲ့လိုငြိမ့်ပြီးတော့အေးချမ်းနေတာကိုဇန်လို့ခေါ်တယ်တရောကောင်းမြတ်ကြီးမိမိတို့ရဲ့ဉာဏ်နဲ့နှလုံးနဲ့ကိလေသာအပူမီးတွေငြိမ့်ပြီးတော့အေးချမ်းဖို့ရွဲ့ဇန်တရားတွေရအောင်ကြိုးစားပြီးတော့အားထုတ်အဲ့ဒီဇန်တရားတွေရအောင်ကြိုးစားပြီးတော့အားထုတ်ရာကနေပြီးတော့မှ ဆန္ဒရားတွေရပြီးပြီဆိုရင်မတရားတွေကိုတရားတွေနိဗ္ဗာန်ချမ်းသာဆိုတဲ့တရားတရားမြတ်ကြီးရမှာဖြစ်ပါတယ်။ဒါကြောင့်သရောကောင်းများကဒီဇန်ငါးလေးတွေနဲ့ပွားများပြီးတော့ကြိုးစားအားထုတ်လိုက်ရင်ဒီနိဗ္ဗာန်တရားတွေကင်းပျောက်ပြီးတော့တရင်ကတခဏအေးချမ်းခြင်းကိုရောက်လာမှာဖြစ်တယ်။အဲ့တော့ဒီဇန်လေးတွေကိုသရောကောင်းများကဝင်စားပြီးတော့နေလေးနိဗ္ဗာန်အပူမီးတွေကင်းလေးလေး ဒီဝရဏကိုခေါ်တဲ့ကိလေသာပုံမီးတွေငြိမ်းအေးနေပြီ။အဲ့ဒီလိုဇံဝင်စားပြီးတော့နေနိုင်အောင်ကြိုးစားပြီးတော့အားထုတ်ပါ။ဒီကနေ့သရောကောင်းများရဲ့ရူပဝဇ္ဇရ။ရူပဝဇ္ဇရစိတ်15ပါးမှာဒီကနေ့သရောကောင်းများကိုရောပြပြီးသွားပြီဖြစ်ပါတယ်။မနက်ဖြန်ပြန်ပြီးတော့ဒီဘုံချုပ်ပြီးမှဖြစ်တယ်။ဒီကနေ့ကတော့ဖြင့်နိဝရဏတရား15ပါးရဲ့ဇံခံကလေးတွေကိုဒီလောက်နေပဲကျေနပ်ပြီးတော့အားလုံး ကိုယ်လေးကျမ်းမှာစိတ်လေးချမ်းသာစွာဖြင့်ဒီထက်မှတ်ကကျမ်းမှာဒီထက်မှတ်ကချမ်းသာကြပြီလျှင်
Kaso, Yogazo, Bezo, Andrezo, Numuruga, Numia, Loyans and Navi, Galodawa, Piso, Biro, Samuenza, Nayati, Bogodu, Bogum Yadwe, Chija Bazi, Nurana Diari, Beta Nayare, Rogomia, Chija Bazi, Lo Sana, Yuin, Alo, Tadu, Kor, Toja Bauzo.